Oppo Reno 5 Picture Life Together. UK နဲ့တောင်အာဖရိကနိုင်ငံတွေမှာဖြစ်ပွားနေတဲ့မျိုးရိုးဗီဇအပြောင်းကိုဗစ်ရောဂါပိုးကိုမြန်မာနိုင်ငံမှာလက်ရှိထိုးနှံနေတဲ့ကိုဗစ်ရှိကာကွယ်ဆေးကကာကွယ်နိုင်ခြင်းရှိမရှိစမ်းသပ်လေ့လာနေစေအဆင့်သာရှိသေးတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပေါမခဒေါက်တာဦးစောဝင်းကပြောပါတယ်ဒီ Pfizer တို့ Moderna တို့ကတော့ဘာလို့ဆို mRNA vaccine ဖြစ်တဲ့အတွက်ဒီလို mutation ဖြစ်လို့သူတို့ vaccine ရဲ့ထိရောက်မှုနည်းသွားရင်တောင်မှသူတို့ကပြန်ပြီးတော့ပေါ့နော်ဆိုလိုတာကဒီပြန်ပြီး modify လုပ်လို့ရတော့သူရဲ့ structure တွေပြန် modify လုပ်လို့ရကျွန်တော်သိတဲ့တော့ဒီ covid ရှိနေပတ်သက်လို့တော့လောလောဆယ်evidence ပေါ့နော်သူတို့ထုတ်ပြန်တာလားမရှိသေးပါဘူး။ဒါဗမာပြည်လဲရောက်လာနိုင်တဲ့ဒီ covid ဆက်လက်ထုတ်မဲ့ vaccine ဖြစ်တဲ့ Novavax ပေါ့နော် Novavax ကတော့သူတို့ရဲ့ vaccine ကြီးလောလောဆယ်တွေ့တဲ့ mutation တွေကိုအဲ့ဒါပေါ့ကြော်လာနိုင်တယ်ပေါ့နော်ထိရောက်တယ်ပေါ့ဒါတွေက mutation effect မဖြစ်ဘူးဆိုတာကိုချော်ညာထားတာတွေ့ပါ COVID ရှိကာကွယ်ဆေးကိုတီထွင်ခဲ့တဲ့ Oxford တက္ကသိုလ်ကလက်တလောမှာတိကျတဲ့ထုတ်ပြန်ချက်တွေမတွေ့ရသေးပဲမျိုးရိုးဗီဇပြောင်းပိုးမှုကိုကာကွယ်နိုင်ခြင်းရှိမရှိစမ်းသပ်မှုတွေလှုပ်ဆောင်နေစေလို့ဒေါက်တာစောဝင်းကဒီကနေ့ဇန်နဝါရီလ31ရက်နေ့မှာ COVID-19 ကာကွယ်ဆေးထိုးနှံခြင်းဆိုင်ရာဆွေးနွေးပွဲမှာထည့်သွင်းပြောကြားခဲ့တာပါလက်ရှိကမ္ဘာနိုင်ငံတော်တော်များများမှထိုးနှံနေတဲ့ Pfizer, Moderna ကတော့မျိုးရိုးဗီဇပြောင်း COVID ပိုးကိုအထိုက်လျောက်ကာကွယ်ပေးနိုင်စွမ်းရှိတယ်လို့ထုတ်ပြန်ထားပါတယ်။ COVID ရှိကာကွယ်ဆေးကိုတီထွင်ခဲ့တဲ့ Oxford AstraZeneca ကတော့စမ်းသပ်နေတဲ့အခြေအနေဖြစ်တယ်လို့ဒေါက်တာစောဝင်းကပြောပါတယ်။ကာကွယ်ဆေးတွေဟာကာယောဂါကြောင့်အချိန်တိုအတွင်းအရေးပေါ်ကာကွယ်ကုသနိုင်ဖို့ထုတ်လို့ရတာကြောင့်အချို့အပိုင်းတွေမှာစမ်းသပ်နေတာသုတေသနလုံဆောင်နေတဲ့အဆင့်တွေရှိသေးတယ်လို့ကျွမ်းမာရေးပညာရှင်တွေကပြောကြားထားပါတယ်။ကိုဗစ်ဆေးဟာပြည်တွင်းအနာမည်ကျော်ဆေးဝါးကုမ္ပဏီ AstraZeneca ရဲ့သဘောတူညီမှုရယူပြီးအိန္ဒိယရဲ့ Serum Institute ကထုတ်လုပ်ထားတဲ့ဆေးဖြစ်ပါတယ်။ကိုဗစ်ရှိဆေးကိုလက်ရှိမြန်မာနိုင်ငံတဝန်းကအကြမ်းမရေးဝန်ထမ်းနဲ့စေတနာဝန်ထမ်း8000ကျော်လောက်ထိုးနှံထားပြီးဖြစ်တယ်လို့သိရပါတယ်။